ဒီညတော့သတင်းကဏ္ဍကိုဒီညနဲ့ရနာခွင့်ပြုပါခင်ဗျာ RFA ကိုကြည့်ရှုအားပေးကြတဲ့အတွက်ကျေးဇူးအထူးတင်ပါတယ်မကြာခင်မိနစ်ပိုင်းအတွင်းမှာပဲသတင်းဆောင်မတွေကိုဆက်လက်တင်ဆက်မှာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ရှင် RFA ရုပ်မြင်သံကြားအစီအစဉ်တွေကိုမြန်မာစံတော်ချိန်ည၈နာရီခွဲနဲ့၉နာရီအထိညစဉ်ညတိုင်းထုတ်လွှင့်နေပါတယ်ဝေဖန်ကြံပေးမှုတွေကိုလည်းဖိတ်ခေါ်ပါတယ်ရှင်ရုပ်မြင်သံကြားအစီအစဉ်တွေကိုဆက်ပြီးကြည့်ရှုနေရတာပါမခင်ရေအခုသတင်းဆောင်မတွေကိုတင်ဆက်ပေးအောင်လားခင်ဗျာကောင်းပါပြီရှင်ဂျာပြရွက်ကောက်ပွဲအနိုင်ရဒေါအောင်ဆန်းစုကြည်နဲ့ NLD အမျိုးသားဒီမိုကရေစီဖွဲ့ချုပ်ကိုယ်စားလှယ်တွေဒီကနေ့နေပြည်တော်လွှတ်တော်စည်းဝေးကိုတက်ရောက်ပြီးကျန်းသစ္စာကျိန်းဆိုခဲ့ကြပါတယ်ဒီအကြောင်းကိုကျွန်တော်တို့ဖွဲ့သားကိုကြည်ကတင်ပြပေးပါလိမ့်မယ်ရှင်ဂျာပြရွက်ကောက်ပွဲအနိုင်ရ NLD အမျိုးသားဒီမိုကရေစီဖွဲ့ချုပ်ကိုယ်စားလှယ်တွေလွှတ်တော်တက်ရောက်နိုင်မှုအတွက်ရွှေဆိုင်ခဲ့တဲ့ပြည်သူ့လွှတ်တော်အစည်းအဝေးကိုဒီကနေ့နေပြည်တော်မှာပြန်လည်ကျင်းပခဲ့ပါတယ်။နန်းလေးနည်းနည်းလောက်ကျေစုပြပါ။ကော်မှုမြို့နယ်ပြည်သူ့လွှတ်တော်ကိုယ်စားလှယ်အဖြစ်ရွေးကောက်ခံခဲ့ရတဲ့ဒေါအောင်ဆန်းစုကြည်အပါအဝင် NLD ကိုယ်စားလှယ်34ဦးဟာနေပြည်တော်ပြည်သူ့လွှတ်တော်အစည်းအဝေးကိုဒီကနေ့တက်ရောက်လာကြပါတယ်။NLD ပါတီဥက္ကဋ္ဌဒေါအောင်ဆန်းစုကြည်ကိုပြည်သူ့လွှတ်တော်ဥက္ကဋ္ဌဒူရဥရွှေမန်းအပါအဝင်လွှတ်တော်ကိုယ်စားလှယ်တွေကလှိုက်လိုက်လဲလဲကြိုဆိုခဲ့ကြပါတယ ဒေါအောင်ဆန်းစုကြည်နဲ့ NLD ကိုယ်စားလှယ်34ဦးဟာအချက်၄ချက်ပါဝင်တဲ့ဂတိတစ္ဆာပြုချက်ကိုရွတ်ဆိုပြီးပြည်သူ့လွှတ်တော်ကိုယ်စားလှယ်တွေအဖြစ်တရားဝင်ကြမ်းကြိမ်ဆိုခဲ့ကြပါတယ် NLD ပါတီဟာကြမ်းကြိမ်လွှာမှာပါဝင်တဲ့ဖွဲ့စည်းပုံအခြေခံဥပဒေကိုကာကွယ်စောင့်ရှောက်ပါမည်ဆိုတဲ့စာသားကိုလက်မခံနိုင်တာကြောင့်ဒီပြည်လ23ရက်နေ့မှာစတင်ကျင်းပတဲ့လွှတ်တော်အစည်းအဝေးကိုမတက်ရောက်ခဲ့ပဲစာသားပြင်ဆင်ပြီးဖို့တောင်းဆိုခဲ့တာပါပြီးခဲ့တဲ့တနင်္လာနေ့ကတော့ပြည်သူတွေရဲ့ဆန္ဒကိုအလေးထားသောအဖြစ်ပြည်သူ့လွှတ်တော်အစည်းအဝေးကိုတက်ရောက်မဲ့အကြောင်းကြေညာချက်ထုတ်ပြန်ခဲ့ပါတယ်အဲ့တော့အဓိကသူတို့ပြောရမယ်ပြည်သူတွေရဲ့ရည်မှန်းချက်တွေတော့တရားရဂိုင်းနှောင်းအောင်လုပ်ဖို့အတွက်ကြိုးစားပါတယ်ဒီကနေ့ပါတင်နေပါမယ်ပြောမိသေးတယ်ဒီကနေ့ပါတင်နေပါမယ်ပြောမိသေးတယ်ဒီမှာထိုင်တာကျွန်တော်လိုအပ်ကိုစဉ်ခုစဉ်ဟာဒီမှာချုပ်ပြပါတယ်အဲ့တော့ဒီမှာဒုက္ခလို့ပေါ့ဒီလိုပဲတော့ဒီမှာနောက်တော့ device ဆွေးနေမယ်ဆိုရင်နည်းနည်းတော့စိတ်ပူပါတယ် device ဆွေးနေမယ်ဆိုလို့ရှိရင်ပြင်ဆင်ချက်တွေတနည်းလုံးတော့ကြာတော့မှာပဲပေါ့အဲ့လိုမျိုးမျိတာပါပဲအရင်ကဟိုတက်မလို့ကိုယ်စားလေးလေးစီးအောင်ရမယ်ဆိုတာ profile ရှိရတာပါသူ့ကတော့လည်းခါတာအဲ့ဒီတက်မလို့လေးစီးအောင်ချင်တယ်ဘယ်လိုဖြစ်လဲဘယ်လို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 လဲဒီကနေ့လွှတ်တော်အစည်းအဝေးပြီးဆုံးပြီးတဲ့နောက်မှာတော့ဒေါအောင်ဆန်းစုကြည်ကိုပြည်တွင်းပြည်ပသတင်းတောက်တွေကဝိုင်းဝန်းမေးမြန်းခဲ့ကြပါတယ်
parties to try to smooth the way, not just try, but succeeded in smoothing the way for us. အဲ့ဒီနောက်ဒေါ်ဆန်းစုကြည်နဲ့အဖွဲ့ဟာလွတ်တော်အစည်းအဝေးအဆောက်အဦကနေပြန်လည်ထွက်ခွာသွားပါတယ်ခင်ဗျာအရင်စကြည့်ပါဦးအရင်စကြည့်ပါဦးဆက်လာမမဆက်လာဆက်လာအရင်ဒီဘက်လို့ဘယ်ရောက်ပြီ